ကြကိုင်းမြေနယ်စစ်တွေမြေနယ်အတွင်ပန္တလေးမိုးဆဲကျွန်းဂရုဆယ်လီနေမြုံကိုဂျွန်လာ၂၈ရက်နေ့နဲ့နှစ်ပိုင်းကဖြစ်ပေါ်ခဲ့ရာတအူးပြောင်းဆောင်ကအမျိုးသမီးနှစ်ဦးကိုဆေးရုံသို့အရေးပေါ်တင်ခဲ့ရတယ်လို့သိရပါပါတယ်။ဖြစ်စဉ်မှာရတိတောင်မြေနယ်ညောင်ပင်လေခြေရွာနဲ့ဦးမောင်သားကျော်မောင်းနေလာတဲ့ခီးတဲ့၂၁ဦးပါဝင်တဲ့ဂရုဆယ်လီမှာစစ်တွေမြေနယ်ပန္တလေးခြေရွာမှာဇီးကိုင်းခြေရွာဘတ်ချံတို့ကြွီတဲမြက်ကိုဖျက်ကူးစဉ်ကမ်းနဲ့ guide တရာကအကွာအယောက်မှာလေးတိုက်ခတ်ပြီးလိုင်းလုံးအနေငယ်ဖြစ်ပေါ်စဉ်ရေဝင်ကတိန်းဆောင်နေမြုံခဲ့တာဖြစ်ပါတယ်။ ခီးတယ်တွေကိုလေတစည်းမှာတွေ့မြင်တာຈາກကဲဆဲခဲ့ရမှာသရီလင့်နေတဲ့အမျိုးသမီးနှစ်ဦးကိုစစ်တွေပြည်သူစေယုံတို့အေးပေါ်တင်ပို့ခဲ့ရပြီးပျောက်ဆုံးနေသူခီးတယ်တအူအာဆက်လက်ရှောင်ဖေးရရရှိတာဖြစ်ပါတယ်ပျောက်ဆုံးနေသူမှာအသက်24နှစ်အရွယ်ရှိအောင်သူရဆိုသူဖြစ်ပြီးဆက်လက်ရှောင်ဖေးမှုရေပြုလို့ရရှိတာဆက်လီတမားမှာတန်းဆောင်ထွက်ပြေးနေတယ်လို့သိရပါတယ်စေယုံကိုတင်ပို့ထားတဲ့အမျိုးသမီးနှစ်ဦးမှာလည်းစေယုံမှာပြန်လည်ဆင်းသွားပြီဖြစ်တယ်လို့သိရပါတယ်လက်ရှိမှာတော့ထွက်ပြေးတန်းဆောင်နေသူဆက်လီမောက်တို့ဦးမောင်သားကျော်ကိုကူတောင်ရဲစခန်းမှာ ရဲအုပ်ကြော်စီရားမှာတရရလို့ပြုတ်လို့ပြီးအေးအေးယူနိုင်မှုအတွက်ပြုတ်လို့ရဖြစ်ပါတယ်